Mentok dah, dah uli ya. Mentok dah. No, lena. Hmm. Ya, ada paling ni nak bayar. Ya, sabar lena sama macam. Tak ada lagi bahan ni sama sih. Kita di mana orang ni. Okey, ni jadi macam jenon heh, jenon. Lupa kau macam iya ni ada. Tahu jasa saja ni. Ni balas tu, balas ngam terulit terulit. Mau ni ber macam, cuma minta biasa, ingat biasa lain. Pusing pusing ni, peluhi lembut juga. Kau ni aku supaya macam ni, nak tak kau lulusin? Macam ni, ada segi biasa, cilek dong mak. Tu cawan yang kau dah, kiri bang. Oh. Eh, kau ni dua iya ni hubiau dua. Ada iya ni mili dah kiri bang. Minglaba, sawadee krap. Kan lah, sawadee krap. Makau, makau, makau. Khamasul, khamasul, khamasul. Jida, hau deh, jida jonya. Hau deh, jida jonya. Gua tau dah, tau dah. Jida, jida, jida. Mana banyak jida berkau? Jida, jida. Nee, tau dah, nee. Tercari. Uli ramah jida. Aiyi jida tau bilo. Jadi bahsi lah, lu berong. Berong lebel ok. Angka kongkup dah. Oh, lah. Jangan mabio apa? Mabio apa? Jangan mabio. Nee, uli jual dah, no. Jida jonya, wah dai dah. ได้ๆตัวน้องเนี่ยทอลาทอลาเฉพาะทรงเสร็จทรงเสร็จทรงเสร็จที่ว่าเลยขาดที่กูจะได้ๆดิไอ้ฐานเนี่ยส่วนในจีนใช่ไหมวิกวันเนี่ยใช่แต่ที่อาจจะเราตามวิชิตุเรียสิมยานาอะไรเนี่ยมีนาลีเดชลาอ๋อส่วนเดียวกันเลยสบิลี่อะไรสักตัวไม่กันเลยองค์ไปได้สบิลี่ลูกเราตอนนี้ทรัลลูกเราดูอ๋อใช่ไม่เจ้าไม่เจ้าไม่เจ้าอันนี้ยังเล็กอยู่ท่าใช่ไหมเดี๋ยวยูริยาเป็นลูกยาวตัวลูกแข็งตาเลยเฮ้ ตัวนี้ไม่ยาวหนอมาโหน้าผมไม่เศร้าด้วยไอ้นาฬิกาผมเนาะผมก็ไม่ยาวดีไม่ยาวดีผมยาวดีไม่ยาวดีใส่แล้วไม่ยาวชิมไม่ยาวดีก้าวจะเอาตัวบุญนะอ่าตัวจวนตัวจวนตัวดีไล่ผมมาตัวมีเมียด้วยเมียนั่งกันเลยยาดิอุจจารุอัตคารียามากันไล่จ้าตัวจวนเรียกก้าวอะไรมูยบูก้ามูยน่ามูยเล่นสิงก้าเลยวะอุ้ยว่ามูยด้วยมูยเต็มก้ามูยเต็มมวยมูมูอ่ะเต็มมวยมูแบบนี้กูใส่เนี่ย มู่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 ม
မှမပြောအခုကမှဦးလေးကပေါ်လျှောက်ပြောနေပြန်ချက်လို့ဘူးမှမပြောဘူးလူဆုံးလို့ရှင်းပြကျေးဇူးပါပဲကျေးဇူးပဲသူပြောတဲ့အတိုင်းပဲမတော့တဲ့ဦးလေးကမတော့တဲ့နော်အလေးနော်ဟုတ်တယ်ပလင်းရင်တော့မရဘူးရစားပလင်းရင်အစားမချမ်းတခါတည်းလေးဘာမှမြည်စားမရှိကေတီပါတဲ့တော်မြည်ဟုတ်တယ်နေတဲ့နယ်မှာကျွန်တော်နဲ့ကကျွန်တော်လို့ဘောကံမကြီးအေးရနဲ့အလားတောက်ကြစားကြနေမြည်ပါလာဆိုပါတဲ့ငါမအထုပ်လေးတက်ထုပ်တယ်မှောင်နေဘဲမှာရှော့မင်းတပြားစားလိုက်ငါတပြားစားလိုက်နေပူချင်းပူချင်းနဲ့ဘလူကြီးလည်းမသိဘူးပေါ့ကုံလည်းကုံလွတ်ပြစ်မယ်ညနောက်တစ်ခါဝင်လို့ရှိရင်မှားရလွန်အဲ့ဒီစိတ်လေးပြသွားကြည့်လိုက်တော့မှသူ့ကြော်ညာထားတယ်ဥစ္စာကေတီပန်ကြီးဖြစ်အော်အဲ့ခွားနှုတ်သွားတယ်အေးရနှစ်ခုပြောင်းသွားတယ်အဲ့ဒါအရက်နဲ့မြည်တာကေတီပန်ကလေးတော့နောက်ပိုင်းဟိုနောက်ပိုင်းရှောက်ပါတယ်ဟုတ်ရှောက်တယ်ဝါတွင်းလားဝါတယ်မနောက်ပြတ်ထားတယ်မနောက်ပိုင်းပြတ်ထားတာပြောတာမနောက်ပိုင်းပြတ်ထားတယ်တည်တယ်အဲ့ဝါတွင်းလည်းမဟုတ်ကျုံကျုံလို့ပါပဲရှောက်နေမရှိပါဘူးမရှောမရှောင်းနာများတယ်ခုနပြောရင်မရှောင်းနာများတယ်အော်ဦးလေးရှောင်းရင်ညနေမှာဆိုလို့လေအဲအရှောင်းပါလေပြောတာပြောတာနောက်နေမြေရှောင်းနေဟုတ်တယ်ခုလေဒါကံကားကံကားပေါက်တက်နေတဲ့လောက်ထိန်းနေတယ်ဒီတပတ်တော့မရဘူးဒီတပတ်မရဘူးဘုန်းကြီးစီကပြန်လှူခံတယ်ဦးလေးဘယ်သူကမြိုက်စင်နေလို့လဲလို့ဘုန်းကမင်းနေတာဟုတ်လို့အဲ့လောက်ကြီးမပြောနဲ့လေဟုတ်ပါဘူးပြည့်တက်လီကခေစီတမျိုးမြင်သွားပါခေစီတင်းကြကုန်ရှင်းပြတော့မထူးလေအခုတရတရပါမစ်ယူထားတာမိန်းမတို့ကြိုပြီးတော့ဟာဟုတ်ပါကြည့်နေကြတယ်အများကြီးပဲအဲ့ကဲမှလည်းကိုမိန်းမပါတော့ဒါလည်းပြီးသွားပြီလေဒါပါမစ်ယူထားတာလိုင်စင်ယူထားတာလေရေးရတော့ကျမျက်ရည်တော်တွေ့တယ်ကျွန်တော်ကြည့်ကြည့်ရတာအဲကြည့်တယ်ကြည့်တယ်ကြည့်ပြီးတော့ဆဲတာတွေကလည်းပါအထူတောင်းနေလက်ခံမှားရင်တီးတာမိန်းမကြောက်ရလားကြောက်ရတာမဟုတ်ကြောက်တာမဟုတ်ပါဘူးဒါ respect ထားတာပါဒါကြောင့်သူ expect ပါထားပြီလေခေကြီးသွားလို့ရအောင်အေးပတ်ပြီးတရားလို့ကြောက်ကနာကိုချပြလာလိုက်တူလေဦးလေသူရစ်တွေရှိလာနော်ဘယ်လိုပြင်းပြီးနည်းနည်းထူထောင်လေးပြန်ရဟမ်ဘယ်လိုကြောက်ရလေးကိုပြင်းပြီးဟောပြင်းပြီးအဲ့ဒီကုနာလိုပေါ့ကောင်းမလေးနဲ့ပတ်သက်တာပဲပြားပါလေလေဒီကလေးတွေနဲ့ပတ်သက်လို့အဲ့မေးတာဖြေပြီးရင်အဲ့ဒါကိုညာကောင်းမလေးနဲ့ပတ်သက်ပြီးဟုတ်တယ်ဟောရှိသေးတယ်ပေါ့ဒီရှိသေးရှိတယ်ရှိတယ်ရှိလားမိမလည်းသူ့အနေနဲ့သူရှိတာပေါ့ဟာအော်သူစိတ်ကောင်းလေးတောက်ဝင်းတူတာရှိတယ်လို့ပြောဟာ
ဘာပြောတာဒီလိုပါပဲဟိုနည်းနည်းဟောင်းလာလေးလေးအဲပို့ပြီးတော့နည်းနည်းကြက်လာလေးလေးဟာကြက်လာလေးလို့နှလုံးသားတွေကျင်းမြောက်ကြက်လာအော်အဲ့လိုထည့်ပြောနှလုံးသားထည့်ပြောဦးလေးရေရှင်တော်ရှင်တော်ဆိုအဲ့လိုတဲ့ဘောင်တွေကျင်းလာဘောင်တွေကျင်းလာအင်းအဲ့ကျင်းလေးကိုကြိုက်တော့တယ်ဗျာ။တက်ကြည်လာလေကြက်လာကြက်လာပို့ကြက်လာတင်းကြက်လာဆုံးသားနှုံးသားနှုံးသားတွေပို့တင်းကြက်လာ။ဘာလို့ပြောမလဲ။ဘာလို့ပြောရလဲလို့။ Track 79. ဟုတ်တယ်ကြိုက်ကြက်လိုက်ပါဘာကိုလေးဖတ်တတ်တာမဟုတ်ဘူး။ခုနကတော့ကြိုက်ရိုက်မတာကြီးရတယ်ကိုမမှတ်မိဘူး။လာပါလေဖတ်ပြလိုက် Track 79. Track ဘလလီဘယ်လောက်ရှိမှာတော့ရှိ track 79ခြေတန်းကိုခြေတန်းကိုထည့်အပိတာပါလို့ပြောပြပါတယ် page 7ပြောပြပြောကြည့် page 7 okay အဲ့ဒါနော်အဲ့ဒါအပိတာကျွန်တော်နေ့ရောက်ကထားတယ်ကထားတယ်ကထားတယ်နော်ကြည်လဲကြည်ကြည်လဲကြည်တောက်တောက်တောက်ပါဟုတ်ကဲ့ကျွန်တော်တော်လွယ်ထားပါတယ်မညီပါဘူးကထားခြေတည်ပါတယ်လို့